ပြည်သက်ကြီးအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ကိုနေရာကိုနည်းနည်းလေးမှမဖဲပေးခြင်းကြတဲ့မြန်မာနိုင်ငံကမင်းသမီးတွေရဲ့စိတ်ဓာတ်ကိုဖော်ပြနေတဲ့ဗီဒီယိုဖိုင်တစ်ခုလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဆိုပါဗီဒီယိုဖိုင်ကတော့မြန်မာနိုင်ငံရဲ့ဒိတ်ဒိတ်ကျဲမင်းသားတစ်လက်ဖြစ်တဲ့တရုတ်ဆောင်ပြည်တီဦးရဲ့ညီမဖြစ်သူငွေတီဦးကိုတိုင်းတည်ထောင်ထားတဲ့ Server App Online Application ဖွင့်ပွဲအခမ်းအနားမှာအနုပညာရှင်တွေစုစုံလင်လင်တက်ရောက်ခဲ့ကြတဲ့ဗီဒီယိုဖိုင်လေးကလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့တာဖြစ်ပါတယ်။အဆိုပါဗီဒီယိုဖိုင်ထဲမှာဆိုရင်တော့ချင်းပြည်နယ်ကနေတက်ရောက်လာတဲ့ချင်းတရုတ်ဆောင် Margaret ကိုတခြားသောနာမည်ကြီးအနုပညာရှင်တွေကနေရာမပေးခြင်းကြောင့်ခွဲခြားဆက်ဆံနေမှုပုံရိပ်တွေပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်။ထူပွဲကိုတက်ရောက်လာကြတဲ့နှုပညာရှင်တွေဟာအမတ်တရားတပ်ပုံရိုက်ကူးဖို့အတွက်စင်မော်ကိုတက်ရောက်နေရယူကြရမှာချင်းမလီမာဂရက်ကိုနေရမပေးခြင်းကြောင့်မသိချင်အောင်ဆောင်နေကြတဲ့အပြုမှုတွေကြောင့်ပရိသတ်တွေကတော်တော်လေးကိုဝေဖန်ခဲ့ကြတာလည်းဖြစ်ပါတယ်။အဆိုပါဗီဒီယိုထဲမှာတော့နာမည်ကြီးနှုပညာရှင်တွေဖြစ်ကြတဲ့တရုတ်ဆောင်ခိုင်နင်းဝေ၊တရုတ်ဆောင်ဆိုမြတ်သူစာ၊တရုတ်ဆောင်နန်းဆူရီစု၊တရုတ်ဆောင်ချူလီတရုတ်ဆောင်ဆုမြတ်နုဦးတရုတ်ဆောင်ရွှေသမီးအစားရှိတဲ့အနုပညာရှင်တွေအပြင်တခြားသောနာမည်ကြီးတရုတ်ဆောင်များလည်းပါဝင်နေခဲ့ကောင်ဓာတ်ပုံရိုက်ဖို့ရာအတွက်စင်ပေါ်မှာနေရာမရဖြစ်နေတဲ့ချင်းမာလီမာဂရက်ကိုမသိစင်အောင်ဆောင်နေတဲ့ပုံရိပ်တွေကြောင့်ပရိသတ်တွေကတော်တော်လေးကိုပြောဆိုထားကြတာလည်းဖြစ်ပါတယ်မြန်မာနိုင်ငံကအနုပညာရှင်တွေရဲ့စိတ်ဓာတ်ကတလောက်ပဲရှိတာလားဆိုပြီးတော့လဲဝေဖန်တိုက်ခိုက်တာတွေရှိနေခဲ့ပါတယ်